အလုံးမင်းကပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုးထုတ်ပါတယ်ချန်ပီယံပြတဲ့အားလုံးလည်းမင်းကပါကျွန်တော်တို့မြို့ရသည်အပြောင်းွှေ့မှာဆိုရင်ဥရောပထိပ်တန်းကစားမားတွေအလုံးလူချင်းနဲ့ကစားမားတယောက်ရှိတယ်အဲ့ဒါကတော့မူရီရှီတိုမန်ရဲ့လူငယ်တိုက်စစ်မှုလေးဟာလန်ပဲဖြစ်တယ်ဟာလန်ကြောင့်လည်းအလုံးတည်ထားတဲ့ဒေါမန်ကသူ့ကိုကာလာရှိစာတန်းတိုးထားပေမဲ့အဘီဆပ်စပက်ကနေစခေါ်ခဲ့ခြင်းက ရမာရဲ့ခြေစွမ်းကအလောက်ထိတဟုန်ထိုးတိုးတက်သွားမယ်လို့မထင်ခဲ့တဲ့အတွဲ့ယူရို85တန်းဆိုတဲ့ရေကြီးစားချုပ်ကိုဒုတိယရာတီအုံပါအသက်ဝင်မဲ့ဆိုပြီးတော့စာချုပ်ချုပ်စုခဲ့တယ်။မထင်မှတ်ဘဲနဲ့ဟာလန်ကချန်ပီယံလိပြိုင်ပွဲမှာလည်းခြေစွမ်းပြဘွန်ဒစ်လိဂါမှာလည်း Twin Go နဲ့ပွဲကစားတဲ့အခြေတွက်ကဆင်မလားအထိကိုခြေစွမ်းပြလာခဲ့တဲ့အထိဖြစ်လာတဲ့ဟာလန်အတွဲ့အခုလုံးလုံးစင်မှာနွေရာတီထိပ်တန်းကလပ်တီထဲမှာဟိုတနေ့ကပဲဟာလန်ရဲ့အေဂျင့်ဖြစ်တဲ့ Mino Raiola က Manchester city road ဘက်က manchester united တို့အပါအဝင်ဥရောပထိပ်တန်း club တွေ real madrid barcelona paris saint germain နဲ့ diteje club တွေဟာ haland ရဲ့နောက်တဆင်တတ်နိုင်မယ့်အသိန်းကြီးဖြစ်ပြီးတော့ဒီအသိန်းတွေကိုပြောင်းသွ óa နိုင်ကြရှိတယ်ဆိုပြီးတော့သုံးသပ်ထားတယ်ဒါပေမဲ့ haland ဘက်က borussia ド र्म ันရဲ့ဒါယိုချီစာချုပ်ထပ်သူတောင်းဆိုမယ့်အခြေအနေမျိုးသူတို့ဘက်ကသတ်မှတ်ထားတာဒီနောက် agent အတွက်ရက္ခမအတွက်ပါအကောင့်ဆုံးဖြစ်နိုင်မယ့်ဒီကိုပဲသူတို့ဘက်ကရအောင်ခွင့်ပြုပြီးတော့အယောင်ွယ်ဖြစ်ဖို့လုပ်မယ်ဆိုတဲ့အကြောင်းနေလဲမီဒီယာမှာပေါ်ပြထားတယ်ဒီနေရာမှာ The Same ပါဝင် Daily Mailer Daily Express ရေးအဆိုအရ Manchester City အတင်ကာတိတိသာဂျီတိုက်စစ်မှုလိုနေတဲ့အတွက် Haaland ကိုရရှိဖို့အတွက်အရှိဟုံမြင့်ကြိုးပမ်းမှုပြုလုပ်လာခဲ့တဲ့အကြောင်းပြောလာတယ် City ကအခုလောလောဆယ်မှာတိုက်စစ်တာကက်ကနှယောက်ပဲရှိသေးတယ် Dusan Vlahovic ရေ Haaland ရေတယောက်ဖြစ်တယ် ကင်နီယာမှာဟာလန်ကိုမန်ချက်စတီးစီးတီးလိုချင်တဲ့အဓိကအချက်ကဟာလန်ရဲ့ပြောင်းရွှေ့ကြေးကအမှန်တမ်းပြောရင်ယူရို85တန်းဆိုတာကပေါင်68တန်းပဲရှိတယ်အဲ့ဒါဆိုရင်64နဲ့68ကြားမှာရှိတဲ့အတွက်ထရူဘက်ကာဟာလန်တို့ပြောင်းရွှေ့ကြေးတိတန်းကအဲ့လောက်ပဲတုံးရပေမဲ့အေဂျင့်ဖြစ်သူမီနိုဝိုင်ယိုလာကိုပေးရမယ်အေဂျင့်ကအပအဝင်အခြားစာကွင့်တွေကိုထရူဘက်ကာစတီတွတ်တယ်ရှိတ်မန်ဆိုဘက်ကမန်ချက်စတီးစီးတီးအနေနဲ့ဟာရီဂိန်းကို meida ထားလိုက်ပြီ ဒူဆန so, ်ဗလာဟ e ိုဗီနဲ့ဟာလန်နှစ်ယေ so ာက်ထဲကတစ်ယောက်ကိုရွေးမယ်။ဒူဆန်ဗလာဟိုဗီရဲ့တန်ကြီးကယူရိုတန်80ရှိတယ်။ဒါဟာ68 69တန်တန်ဝင်ကျင်တော့ရှိတယ်။ဒါပေမဲ့အရေးချင်းရှိတဲ့တိုက်စစ်မှုနှစ်ယောက်ဖြစ်ပင်မဲ့လက်ရှိချန်ပီယံလိပြိုင်ပွဲမှာရဘွန်ဒစ်လိကာမှာအရေးသွင်းတဲ့တိုက်စစ်မှုတစ်ယောက်ဖြစ်တယ်ဆိုတော့ကိုစပြီးတော့တောက်လျှောက်ပြသနေတဲ့ဟာလန်ကိုဒူဆန်ဗလာဟိုဗီထက်စားရင်စီဒီဘက်ကပိုသဘောကျတယ်။ ဖက်ဂွာဒီယိုလာရဲ့ connection အထူးဖြစ်ဂွာဒီယိုလာလိုနီပြရဲ့အောက်မှာကစားကွင်းတစ်ဖက်ကလည်းဟာလန်ရဲ့ဖခင်ကိုတိုင်ကလည်းမန်ချက်စတာစီးတီးရဲ့ connection ရှိတဲ့အတွတ်ဟာလန်အတွက်ပို့ဖြစ်နိုင်ကြည့်ရှိတာကစီတီးဖြစ်တယ်လို့ဆိုထားတယ်။ဒီနေရာမှာတစ်ဖက်မှာမန်ချက်စတာယူနိုက်တက်ရဲ့နီပြရော့ရိုင်းနစ်ကိုတိုင်ကလည်းဟာလန်ကိုစိတ်ဝင်စားတဲ့အကြောင်းအခုလွန်လောဆယ်မှာသူတို့ကဖော့ဖော့ပါရဲ့ contrast situation ကိုပဲ mention လုပ်နေပေးမယ်။ဟာလန်ဟာသူတို့ဘက်ကအ திக ပြစ်မဲ့အထူးသဖြင့်ယာဒီကုံမှာထွက်ခွာပွဲရှိနေတဲ့ဝိုင်းရင်တိုက်စစ်မှုအက်ဒစ်ဆင်ကာဗာ ဒီနေရာမှာအစာထိုးဖို့အတွက် Atletico Madrid က Joao Felix ရေ Haaland ရေပြီးတော့ ma Eset ဆိုတဲ့ Real Sociedad ကကစားမအပါဝင်တိုက်စစ်မှုအလုပ်ကို United က target ထားနေတယ်ဒါပေမဲ့ဖြစ်နိုင်ချေရှိတာကအခုဘယ်လိုပြောမလဲ Atletico Madrid က Joao Felix ကလည်းထောင်းတိုက်စစ်မှုစစ်စစ်မဟုတ်တော့ဖြစ်နိုင်ချေနဲ့ဆိုလို့ Eset ကိုတိုင်ကလည်း Real Sociedad နဲ့ပုံပိုးရင်းတတ်တန်းတိုးထားတယ်ဒီနေရာမှာဖြစ်နိုင်ချေက Haaland တွဲဖြစ်နိုင်ချေပိုများတယ်ဆိုတဲ့သတင်းတွေရှိတဲ့ခါမှာ United ကလည်း Cavani နေရာမှာအစားထိုးခြင်းတယ်ဆိုတော့ Manchester United နဲ့ Manchester City ကြ ar, so, ားမှာ hat to hat ဖြစ်လာပြီ။သူ City ဘက်ကအပပါเจအနေချင်းတွေပါရှိလေးပေါ့။ City ကအခုလောလောဆယ်မှာ Haaland ရဲ့ agent နဲ့သူတိုက်ပြီးတော့ဒီသိမ့်မလို့ရသေးဘူး။ Haaland ရဲ့အပြောင်းရွှေ့ဆိုတာကအခုကျွန်တော်တို့စောင့်ရသေးမှာရော့င့်ဆိုပြီးချက်ချင်းဖြစ်သွားနိုင်တဲ့အပြောင်းရွှေ့မျိုးလည်းမဟုတ်ဘူး။ Agent နဲ့ club တွေကြားကတောင်းရှိသူတွေက step by step ချောက er so ်ပိုင်ကွင်းလေးကိုစပြီးတော့ဆွိနှွေးရမယ်။ဒီနี่ยမှာ United ကိုတိုင်ကဖောဖပရဲ့ပြက်တနာနဲ့ပတ်သက်လို့မီနိုရိုင်ယိုလာကိုတော်တော်လေးစိတ်ပြက်နေတဲ့အတัวဟာလန်ကိုခေါ်တော့ခေါ်ချင်တယ်။ဒါပေမဲ့ဒီ agent နဲ့ပဲထပ်အလုံးလှုပ်ရဖို့ရှိတာက United ရဲ့နည်းနည်းလေးတွတ်ဆုတ်နေတဲ့အချက်ဖြစ်နေတယ်။ဒီနี่ยမှာ Manchester City ကတော့ဟာလန်ရဲ့ပြောင်းရွှေ့ကြေးယူရို68တန်း68တန်းဆိုတာက Chelsea လည်းပြီးနိုင်တယ်၊ Liverpool လည်းပြီးနိုင်တယ်။နောက်ဆုံး Arsenal တော့ပြီးနိုင်တယ်ဗျ။ဒီဘက်က ဒီဒီဂျက်ကလပ်တီဖြစ်ကြတဲ့ရမ်မွတ်တူပါဆူနာလို့အချိန်ဝါကြီးမားတဲ့ကလပ်တွေဘိုင်းမြူနစ်တို့အသင်းတွေနောက်အခုနောက်ပိုင်းမှာပဲပါဝါဟော့ဖြစ်လာတဲ့ဗယ်ရီစိန်ဂျမင်းလို့လို့အသင်းတွေတော့ပေးနိုင်နေတယ်ဒါပေမဲ့ပြဿနာကကစားသမားရဲ့တန်ကြီးအပြင်အေဂျင့်ဖြစ်သူနဲ့ဖခင်ဖြစ်သူနဲ့ကစားမားဘက်ကတောင်းဆိုထားတဲ့ Demand တွေဟာ チェネクラブディトクカシンザヤカットでそれアクルロロゼマエージェンがゴベแทตั่วメハラインエアフェピトゥエエージェンがอยู่เวミノライオラエをペやめジーヤยีベ68ตันลောက်ရှိတယ်ပေါဘောเนาะยูโรဆိုရင်60ပတ်ဝန်းကျင်လောက်ရှိတယ်ยูโรตัน60လောက်ပေးရမယ်ဆိုတဲ့ဂိမ်းကဏ္ဍဟာ Manchester United အတွက်င <IS> well ွ w ေကြီးရအောင်ဒီကမဟုတ်ပြင်မဲ့လေဒီ agent နဲ့ဆက်ပြီးတော့ညှိရမယ်ဆက်ပြီးတော့ deal လုပ်ရမယ်ဆက်ပြီးအလုံးလုပ်ရမယ်ဆိုတာကဖောဖောပါတယောက်เทနေတာကိုသူတို့ကခေါင်းစားနေပြီအဲ့အတွက်ကြောင့် Manchester United ဘက်ကလည်းတော်တော်လေးကိုစဉ်းစားနေစေဖြစ်တယ်ဒီနေရာမှာ Haaland အတွက် Manchester City ဘက်ကစဉ်းစားထားတာက maximum 100တရာကနေ130လောက်အထိသူတို့ target ထားတာဒီ target ထားတဲ့အချက်ကကျွန်တော်ခုနကပြောလို့ပေါ် agent ကက euro 100 60ပေါင်40နဲ့ခုနက ပြီးတော့မဟာလိုင်းရဲ့ပြောင်းရေကြီးကပေါင်68တန်း။ဒါကြောင့်လဲဆိုတော့ ဟာလန်ကယိုဂျီစာဂျูกက68တန်းနဲ့ချုပ်ထားတော့အဲ68တန်းကိုပေးရင်ドမန်ကိုကြည့်ကြမှာလို့ဆိုတော့ဒီနေရာမှာဟာလန်အတွက်ပြောင်းရွှေ့ကြည့်ရောလုခလာစာမပါကိုအေဂျင့်ကအလုံးကို100နဲ့130ကျားကြာမှာကိုစီတီဘက်ကအိုကေတဲ့ပေးဖို့အစီအစဉ်ရှိတယ်နောက်ဆုံးတစ်ချက်ကုလိုလို့စဉ်းစားနေတာကစီတီဘက်ကဟာလန်အတွက်လုခလာစာဘလောက်ပေးရမှာလဲဆိုတော့သူ့ရဲ့အဓိကလစာအများဆုံးကကက်ဗင်ဒေပရိုင်းနာပဲတပတ်ကို3,000တောင်းကျော်ရထားတဲ့အချိန်မှာကက်ဗင်ဒေပရိုင်းနာထပ်ပို့ပြီးတော့ပေးမယ်ဆိုရင်ဟာလန်ဘက်က ကိုတောင်းထားတဲ့တောင်းဆိုကြကဘက်ကပေါင်၅သိန်းကနေ၈သိန်း၈တောင်းအထိတောင်းထားတယ်ဒီကိန်းကဏန်းကဥရောပထိပ်တန်းကလီယိုမက်ဆီယိုခရစ္စတီယာနိုရော်နယ်ဒိုလိုကစားမားတွေထက်တောင်းပိုများနေတယ်လောကာလာစာကယူနိုက်တက်ယော်စီတီဘက်ကပြက်ပနာမရှိဘူးဒါပေမဲ့ကစားမားရဲ့အေဂျင့်ဖြစ်သူနောက်ထပ်တောင်းဆိုထားတာက အပြောင်းအရွှေ့ရာသီရောက်တိုင်းမှာခါလနဲ့ပတ်သက်တဲ့အချိုးခံစား권တွေကိုသူတို့ဘက်ကအသာစီးရနိုင်မဲ့အချက်တွေကိုထည့်သွင်းမယ်ဆိုတဲ့အချက်ကမီနိုရေယိုလာရဲ့တောင်းဆိုမှုကိုကုနာမန်ချက်စတာကလပ်တင်နှစ်တန်းကသဘောမချဘူး။တောမတ်စ် 2K ကတော့ကုလော်ဆိုဆယ်မှာချယ်ဆီအတွက်လူခေါ်မှုရှိထားပြီးလို့အပြောင်းအရွှေ့လို့မတိကြပဲနဲ့လေ။တကယ်လို့ချယ်ဆီတိုက်စစ်အလုံးမဖြစ်ခဲ့ဘူးတစ်ခုခုများစိုးရင်ကြဖြစ်ရင်သူတို့လည်းဝင်လာနိုင်သလိုပရီစိန်ဂျာမိန်ကလေဟာလနဲ့အီဂျက်ကိုတော့မကြိုက်ပဲနဲ့ဂျန်လူဂျီဒူနာရူမာရဲ့အပြောင်းအရွှေ့မှာ PSG ဘက်က လိုပြီးသားဖြစ်တယ်လို့တကယ်လို့ကီလီယန်အမ်ဘာပီဆုံရှုံလို့သူတို့တ ார்க က်တွေမရခဲ့ရာလန်ဘက်ကိုလိုက်လာနေတယ်ဆိုတော့နွေရာသီမှာလိုက်နိုင်တဲ့အသင်းတွေကအများကြီးတဲမှာအခုလောလောဆယ်ယာယီနီးပြရန်နီရဲ့မန်ချက်စတာယူနိုက်တက်ရဲ့ဖက်ကွာဒီလာရဲ့မန်ချက်စတာစီးတီးကဟာတူဟာဖြစ်နေတယ်ရီရှက်တိုမန်ဘက်ကတော့တခါတည်းအပြတ်ပြောထားတယ်ဟာလန်ဟာသူတို့အမြန်ဆုံးတက်တန်းတိုးနိုင်ဖို့အမြန်ဆုံးစာချုပ်တိချုပ်ဆိုနိုင်ဖို့အစွမ်းကုန်ကြိုးပမ်းနေတဲ့ခြေအနေမျိုးဖြစ်ပေမဲ့သူတို့ရဲ့ကွန်ထရိုးထဲမှာမရှိတော့ဘူးဗျာဒါကြောင့်လဲဆိုစာချုပ်က အများကြီးကြံနေပေမဲ့လေကစားမိုင်းရဲ့ယိုကြီးစာကျုပ်ဆိုတဲ့အချက်ချက်ဟာသူ့တို့အတွက်အများကြီး control လုပ်မရတဲ့အခြေအနေမျိုးဖြစ်တော့ဒီကိစ္စရဲ့အာလုံးကားတော့မှန်နဲ့မဆိုင်တော့ဘူး agent ဖြစ်သူပေါ်မှာပဲအာလုံးမှုဒီလေ agent ကတော့ရှင်းနေဘသူပို့ပေးမလဲပို့ပေးတဲ့သူကိုငါတို့ပြောင်းမယ် ဒီတော့ကစားမအတွက်ငားရအောင်တောင်းဆိုပေးမယ်သူတို့ဘက်ကအေဂျင့်ကဓမ္မန်းထုတ်ထားတာကပေါင်48တန်ယူရိုအပြည့်တန်60ကစားမအတွက်ပြောင်းရွှေ့ဈေးက60နဲ့8တန်တူတယ်တန်100ဂျို130ပဝင်ချင်းဒီဖြစ်မဲဆိုရင် okay တယ်ဒါတော့မှနော်ကစားမအတွက်စံချိန်ဒီလောက်ခ၅ဒိန်ကနေ6ဒိန်ကြမပါသေးဘူးဒီချက်ဒီအလုံးကိုစီစဉ်ပေးတဲ့အခါမှာ Manchester United ကတော့ လူချင်းနေပဲဖြစ်ဖြစ်အက်ဒီရှင်းကဘာနီးကလည်းထွက်ဖို့ကြေကြနေပြီအမ်ထရီမာရှယ်ကလည်း officialy ထွက်ခွာခွင့်တောင်းတယ်ဆိုတော့ sky sport ကသတင်းတွေရသိရတဲ့အတော United ကဟာလန်ကိုနောက်ထပ်ကြိမ်ပေါ်ပါနေအားမရဘဲနဲ့ထပ်ပြီးစွန့်စားပြီးတော့ခေါ်သွားမလား manchester city ဘက်ကတိုက်စစ်မဲ့နေတဲ့သူတို့ရဲ့တိုက်စစ်မှုအတော တကယ်ပဲစန်ဂျင်းတင်းချင်းခေါ်မလာတာစီတီကတော့အခုလောလောဆယ်မှာအေဂျင့်က46တန်းကိုလောဝမမှုသလိုပြောင်းရွှေ့ကြီး68တန်းကိုလည်းမမှုဘူးဟာလန်ရဲ့ personal top subject တွေကိုပဲသူတို့ဘက်ကနှိမ့်နိုင်မယ်ဆိုတဲ့သတင်းတွေကြောင့်စီတီမန်ချက်စတာယူနိုက်တက်အပါဝင်ဥရောပထိပ်တန်းကလပ်တွေကယော်ဟာလန်ကိုဘလို့ခေါ်မလဲ။တည်ချရတော့브리ရှတိုမန်ရဲ့စန်ဂျင်းတင်းတွင်းကိုရှင်လေးဖြစ်သလိုအတလဲအရန်ငယ်တဲ့ချန်ပီယံလိပြိုင်ပွဲရဲ့နောက်ဆုံးရသည်ဒီမှာလဲခြေစွမ်းပြနေတဲ့ဒီကစားသမားလေးတယောက်အနေနဲ့브리ရှတိုမန်ရဲ့ယာဒီကိုပါ နောက်ခွဲပြီးတော့မန်ချက်စတာဘူပဲသွားမာလာမန်ချက်စတာမှာမှမန်ချက်စတာစီးတီးလားမန်ချက်စတာယူနိုက်တက်လားတစ်ဖက်ကရောပါပေထိပ်တန်းကလပ်တွေကိုရောပြောင်းသွားနိုင်ဘူးရှိလေ။ဟာလိုက်ရဲ့အခြေအနေကတော့အေဂျင့်ခ58တန်လောက်ခလားစားမြင်မာတဲ့တောင်းဆိုမှုနဲ့အတူဘဲကိုရောက်မလဲကတော့ကျွန်တော်တို့စောင့်ကြည့်နေရဆဲဖြစ်ပေမဲ့ဖက်ဂွာဒီယိုလာနဲ့ရိုင်းနစ်တို့ရဲ့အပြိုင်မှုကတော့ကျွန်တော်တို့ထပ်ပြီးတွေ့ရဦးမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်။ရေးတော့ဘုံအောင်ရမည်